เอาแม้มิงลาบครับเเยลนออยูทูบแชนเนลเนี่ยเปลี่ยนเลยจูโซไลท์บาร์เดะนี้วิดีโอนี้มาတော့เมษွေด้วยเจอเราနေပြီးော Facebook account อบี้ဖြတ်ပုံဖြတ်နီးလေးကိုအသာအဆုံးပြသပေးတော့မှာရေဖြစ်ပါတယ်ပြကျွန်တော်တို့တခါတလီမှာ Facebook မှာပြသနာတဆုံးတရားတက်လို့ပဲဖြစ်ဖြစ်ကျွန်တော် Facebook account ကိုအတ္တိပြောင်းသုံးခြင်းလို့ယခုလက်ရှိ account ကိုအบี้ဖြတ်ချင်နေရဲ့ဖြစ်ဖြစ်ပေါ့เนาะဒီလိုအချိန်မျိုးမှာကျွန်တော် Facebook account ကိုအบี้ဖြတ်ချင်နေဆိုရင်ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အသုံးဝင်တဲ့ဗီဒီယိုလေးပဲဖြစ်มาပါခင်ဗျာ ဒါကြောင့်မလို့ကျွန်တော်ရဲ့ဗီဒီယိုလေးကိုဒီနည်းလမ်းလေးကိုသိရှိကြနေဆိုရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပါလို့ကျွန်တော်လည်းအကြံပြုလိုပါတယ်ခင်ဗျာဗီဒီယိုလေးကိုမဆ ாக င်ကျွန်တော်ရဲ့ရေလင်းအောင်ဆိုတဲ့ YouTube channel လေးနဲ့တချမ်းမိတ်ဆက်ပေးကြပါလေခင်ဗျာကျွန်တော်ရဲ့ရေလင်းအောင်ဆိုတဲ့ YouTube channel လေးမှာဆိုရင်နည်းစဉ်ဉာဏ်ပညာနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုတင်ဆက်ပေးနေရဖြစ်တဲ့အတွက်ကြောင့်မလို့ဉာဏ်ပညာနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုသိရှိကြနေဆိုရင်တော့ဗီဒီယိုတင်တိုင်းသိရှိနိုင်မှုအတွက်ဆိုရင်တော့ကျွန်တော်ရဲ့ဒီရေလင်းအောင်ဆိုတဲ့ channel လေးတွေကအနိ အနည်းရော subscribe button လေးကိုနှိပ်ပေးခဲ့ပြီးဘေးက notify ခေါင်းလောင်းလေးကိုနှိပ်ပေးခဲ့ဖို့တွက်လဲမျှတရိုက်ခံလို့ပါတယ်ခင်ဗျာဒါဆိုရင်ကျွန်တော် video လေးကိုစကြည့်လိုက်အောင်နော် Facebook account အပြီးဖြတ်ပုံဖြန်နည်းလေးကိုကျွန်တော်ပြသပေးပါမယ်ဗျပြပထမဦးဆုံးကိုဖြတ်ချင်တဲ့ Facebook account ကို log in ဝင်လိုက်ပါဗျ Facebook account ထဲကိုဝင်လိုက်ပါနော်ဝင်ပြီးကျွန်တော်ဒီတော့မှရှိတဲ့အတန်လေး၃နောက်အောင်တွွားပါမယ်ဗျဒီကောင်းလေးပါဗျဒီညားပဲသုံးတော့တာအပေါဆုံးကအတန်လေး၃နောက်အောင်တွွားပါတွွားပြီးရင်ကျွန်တော်ဒီအောက်ကိုအပေါ်ဆွဲတင်လိုက်ပါနော်ဒီအောက်အောက်နားမှာဒီ setting အပိုက်ပက်စီဆိုတာလေးရှိပါလေဗျအဲ့ setting အပိုက်ပက်စီဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါဗျ setting pipepsi ကိုနှိပ်လိုက်ရင်ကျွန်တော်ဒီနေရာမှာ setting ဆိုတာလေးထပ်ပြီးပေါ်လာပါလိမ့်မှာပြဒီ setting ဆိုတဲ့ကောင်လေးကိုတစ်ချက်ထပ်ပြီးနှိပ်လိုက်ပါဗျာ setting ကိုနှိပ်လိုက်ပြီးရင်တော့ကျွန်တော်ဒီနေရာမှာအပေါ်ဆုံးမှာရှိတဲ့ personal account information ဆိုတဲ့ကောင်လေးကိုတစ်ချက်နှိပ်ပေးရပါမယ်ဗျာဒီကျွန်တော်အနီးဝိုင်းပြရတဲ့ကောင်လေးပါဗျာဒီကောင်လေးကိုတစ်ချက်နှိပ်ပေးပါဗျာအဲဒီကောင်လေးကိုနှိပ်ပြီးရင်တော့ကျွန်တော်ဒီ account ownership and control ဆိုတဲ့ဒီအောက်ဆုံးအစာလေးကိုတစ်ချက်ထပ်ပြီးနှိပ်ပေးပါဗျာဒီကောင်လေးပေါ့နော်ဒီကောင်လေးကိုတစ်ချက်ထပ်ပြီးနှိပ်ပေးပါဗျာ အဲဒီကောင်းလေးကိုနှိပ်လိုက်ပြီဆိုရင်တော့ခဏဆောင့်ပြရပါလေဗျသူရင်းလုတ်နေလေးမှာခဏလေးဆောင့်ပြလိုက်ပါဘောနော်အဲပြီးရင်တော့ကျွန်တော်တို့ဒီ edit variation and deletion ဆိုတဲ့ဒီအောက်ဆုံးကစာလေးကိုထပ်ပြီးနှိပ်ပြရပါမယ်ဗျာဒီ edit variation and deletion ဆိုရဒီကောင်းလေးကိုတစ်ချက်ထပ်ပြီးနှိပ်ပြပါဗျာအဲဒီနေရာကိုရောက်ရင်တော့ကျွန်တော်တို့ဒီ di deactivated account နဲ့ delete account ဆိုပြီးတော့နှစ်မျိုးတွေ့ရပါလိမ့်မယ်ဗျာဒီအပေါ်မှာ di deactivated account ပေါ့နော်ဒီ activated account ဆိုတာကတော့ကျွန်တော် Facebook account ကိုအပြီးဖြတ်တာမဟုတ်ဘဲနဲ့ကိုမသုံးခြင်းတဲ့အချိန်မျိုးတွေမှာကျွန်တော် Facebook account ဖြတ so well. ်ထားနေတာဗောနော်ယာယီဖြတ်တာဗောဗျာခဏတစ်ဖြုတ်ဗောနော်ကျွန်တော်ကိုမသိငင်တဲ့အခါမျိုးတွေစိတ်ညစ်တဲ့အခါမျိုးတွေမှာဆိုခဏတစ်ဖြုတ်ဖြတ်ခြင်းနေဆိုရင်ဒီ Adibate လောက်လို့ရပါလေဗျာဒီ Adibate ကတော့ကျွန်တော် log in ပြန်ဝင်တဲ့အခါမျိုးမှာဒီ Facebook ကနေပြီးတော့ပြန်ပြီးတော့ပြန်ပွင့်သွားမှာဗောနော်ကိုမသိငင်တဲ့အခါမျိုးမှာဆိုရင်သူကခဏဖြတ်ထားတဲ့သဘောမျိုးပဲဗျာဒီအောက်မှာနောက်တစ်ခုကတော့ delete account ဆိုတာလေးရှိပါလေဗျာဒီ delete account ဆိုတာကတော့ကျွန်တော် Facebook account ကိုအပြီးဗောနော်ယာတပ်ပံအပြီးဖြတ်တဲ့နည်းပဲဖြစ်ပါလေဗျာနောက် ပေရောမှာကြောင့်ပြန်ရှာလို့တွေ့မှာမဟုတ်တော့ဘူးကော။ဒီ delete account ကိုတစ်ချက်နှိပ်ပါ။အပြီးဖြတ်ချင်တယ်ဆိုရင်တော့ delete account ကိုနှိပ်ပြီးရင်ဒီ account မှာရှိတဲ့စာပြားလေးတွေရေးထားလေ continue to account deletion ဆိုတာလေးကိုတစ်ချက်ထပ်ပြီးနှိပ်ပေးပါဗျ။ဒီကောင်လေးပေါ့နော်။ဒီ continue to account deletion ဆိုတာလေးတစ်ချက်ထပ်ပြီးနှိပ်ပေးပါ။နှိပ်လိုက်ရင်တော့သူကအဲ့ဒီမှာကိုယ့်ရဲ့ Facebook account အဲဒီလိုမျိုးလေးလာပြီးတော့ ဟို o, review လ so ာတ ak ောင်းလိမ့်မယ်ဗျာ review ဆိုတာကတော့မိတ်ဆွေညာ Facebook account ကိုဒီ Facebook account ကိုဘာကြောင်ဖြတ်ချင်တာလဲဗောနော်ဟိုအเจ้าပြាច់ချက်တောင်းတာဗျာဥပမာကြိုက်တာတခုပေးလိုက်ပါဗျာဥမာကိုကဟိုကို့ရဲ့အကောင့်ကိုဒီတခုခုကြောင့်ဗောနော်ဥမာဟိုကို့အကောင့်ကိုအခြားလူတယောက်က hack ခံထားရဗာညာထင်းနေဆိုရင်လဲ mine account white hatter ဆိုတာလေးကိုနှိပ်ပြီးတော့ဒီ ပြွေးလို့ရပါပြီ။ဘာမှမပြွေးခြင်းလေ continue to account deletion ဆိုရဲဒီစာပြားလေးကိုထပ်ပြီးနှိပ်ခြင်းလေတမ့်ပြီးတော့နှိပ်လို့ရပါလေဗျ။ကြိုက်တာကိုနှိပ်ပါနော်။အမ continue to account deletion ဆိုရဲလေးထပ်နှိပ်လိုက်ရင်တော့ဒါအကောင့်ပြတ်တော့မှာပါဗျ။ဒါလေးကိုတစ်ချက်နှိပ်လိုက်ပါ။နှိပ်ပြီးရင်တော့သူကနေမေးတယ်။ဟိုဒီမိတ်ဆွေရဲ့ Facebook account မှာပါနော်။ Facebook ပြီးဒီပါးထောင်းနှားရှိရဆိုရင်လေဒီလိုမျိုး Facebook ပြီးတွေရှိရပေါ့။ဒါလေးကိုမိတ်ဆွေအကုန်ပြတ်မယ်ဆိုတဲ့အကြောင်းကိုသူကနေမေးပါလေဗျ။ကိုယ်ကအကြောင်းမရှိဘူးပြတ်ခြင်းပြတ်ပစ်သည်ဖျက်မယ်ဆိုရင်တော့ဒီအောက်ဆုံးဒီဆွဲလိုက်ပါ။ဆွဲပြီးရင်တော့ဒီအောက်ဆုံးမှာရှိတဲ့ delete account ဆိုရဲလေးကို တခြားထပ်ပြီးနှိပ်ပြီးပါဗျာဒီအပြောင်အစာလေးနဲ့အဲဒလီကကိုနှိပ်လိုက်ပြီးဆိုရင်တော့ဒီမှာ password ထပ်ပြီးတောင်းပါလေးမှာဗျာဒါမိဆွေရဲ့ Facebook လက်ရှိတုံးနေရဲ့ Facebook အကောင့် password ပေါ့နော်အခုဖျက်ခြင်းနေ Facebook ရဲ့အကောင့် password ကိုဒီမှာရိုက်ထည့်ပါဗျာ password ရိုက်ပြီးညောကျွန်တော်ဒီအောက်က continue ဆိုတာလေးကိုထပ်ပြီးနှိပ်ပြီးပါဗျာဒီ continue ဆိုတာလေးပေါ့နော် continue လေးကိုနှိပ်လိုက်ပြီးဆိုရင်ဒါမိဆွေရဲ့အကောင့်က ရက်30အတွင်းဟိုအပီးပြတ်သွားမှရဖြစ်ပါလေဗျဒါမှမဟုတ်တစ်ခုရှိတာမိဆွေဖြတ်လိုက်တဲ့အကောင့်ကိုနောက်ထပ်ဖြတ်တဲ့ချိန်နေဆိုင်ပြီးနောက်ထပ်ရက်30အတွင်းပြန်ပြီး log in ဝင်မယ်ဆိုရင်တော့ဒီ account ကပြတ်မှာမဟုတ်တော့ပါဘူးဗျအကယ်၍ရက်30အတွင်း log in မဝင်ဘဲထားလိုက်မယ်ဆိုရင်တော့ဒီ Facebook account ကအပီးပြတ်သွားမှာပဲဖြစ်ပါလေဗျเนาะဒါကတော့ Facebook account အပီးဖြတ်ဖို့ဖြတ်နည်းလေးကိုကျွန်တော်ကနေပြသပြပေးသွားမှာပဲဖြစ်ပါလေခင်ဗျာဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးလို့လည်းအထူးပဲကျေးဇူးတင်ရှိပါပါတယ်ခင်ဗျာ